င်ပြိုင်ဖို့ဘယ်လိုစိတ်ကူးရလဲဆိုတော့ကျွန်တော်ကဒီကတာပေါ့နော်ကတယ်ဆိုတာငငယ်လေးကဒူးပစ်စဂျိမ်းစ်ဘွန်တို့ဘာလို့ကားကြည့်လို့ရှင်ဆိုရင်မင်းကလေးနဲ့လက်လာလေးနဲ့တွဲကတယ်ဗျာတွဲကားလို့ရှင်ဆိုအရန်စိတ်ဝင်စားဖို့ကောင်းတယ်သူတို့အရန်မိုက်တယ်လို့စိတ်ထဲခံစားမိရပေါ့နော်ဒါနဲ့အဲဒီ forever group ကကျွန်တော်ကိုလာကန်လန်းနဲ့ forever dancing with the stars season မြန်မာပြည်ကိုရောက်လာပြီပါမလားလို့ပြောကျွန်တော်အရန်တော့ကြာအရန်တော့ကြာနဲ့ပါမယ်ပေါ့နော်ပါမယ်ဆိုမှကျွန်တော်ကန်လန်းတော်ကိုလက်ခံခဲ့တာဖြစ်ပါတယ်အဲ legend chain တွေကတော့ဒီအစပိုင်းကတော့မစိုးဘူးပေါ့နော်နှစ်ပတ်သုံးပတ်လောက်တော့ကျွန်တော်ကာအဖို့ chain ရှိရဆိုတော့ဒီလိုဒီလောက်ကောက်ဖို့ချင်းရှိရပါတော့ကျင့်ပြီးတော့မှကျွန်တော်ပြန်ပြန်ရတာဝင်ပြန်ခွေးဝင်ရတာဗျ။ငငယ်အကတွေကတော့မလိလာတော့ဒါပေမဲ့ငငယ်တော့ကတော့ကလာကားတွေရန်ကြီးကလာကားတွေကြည့်ရတယ်။ဒါပြီးတော့ငငယ်တော့အဲ့ရဝ traditional dance တွေတော့ကားတယ်ပေါ့နော်။ဒါလွယ်လွယ်လေးပါပဲကားတယ်ဆိုတော့မိဘုံပွဲကားတွေပါမယ်သူရိုးရအကလေးတွေပါမယ်ဆိုတော့ဒီလိုအရန်ကြီးတော့ခက် training ကြီးတွေတော့မရှိခဲ့ဘူးပေါ့နော်။အဲဒါမှအခုမှကျွန်တော်ရဲ့ဒီအကအနေနဲ့ပတ်သက်ပြီးတော့မှအသက်ဆက်ဆက်အတွေ့အကြုံပါဗျ။ပွဲဆိုတော့အနိုင်လိုချင်တာတော့ဟုတ်တယ်ပေါ့နော်။ဒါပေမဲ့နိုင်ကြီးရှုံးနေရတော့အဓိကမဟုတ်ဘူးဆိုတာကိုတော့ပြီးခဲ့တဲ့ပြိုင်ပွဲမှာတင်ကိုကျွန်တော်တင်ယူရရှိတယ်။ဆိုတော့တင်ကန်းစာရအများကြီးရရှိထားတယ်ပေါ့နော်။ဒီဟာပြိုင်ပွဲတွေကကျွန်တော်တို့အကောင်းဆုံးထူးစားဖို့အတွက်ကိုယ့်ကိုယ်ကိုဆုံးဖြတ်ထားရတာပဲ။ဒီပြိုင်ပွဲဝင်နေဖြစ်တဲ့အတွက်ကြောင့်လို့နိုင်နွားချင်တာတော့နိုင်နွားချင်တာပဲစုတောင်းတာပေါ့နော်။နိုင်ချင်တော့စုတောင်းတယ်။အကောင်းဆုံးထူးစားရအဲ့နှစ်ခုပဲကျွန်တော်လုပ်လို့ရတယ်ဆိုတော့အဲ့နှစ်ခုကျွန်တော်အပြည့်ဝလုပ်ထားပါတယ်ဟုတ်။pressure ကတော့ဘယ်လိုပြောမလဲအကကြတော့၂ရောက်တွဲရတာပေါ့နော်၂ရောက်တွဲရတာဆိုတော့အဖို့ရှိစင်ပေါ်မှာအဖို့ရှိရတယ်ဒါပေမဲ့ဒီတချင်းဆိုတာကြောင့်တယောက်တည်းဆိုရတဲ့အချိန်မှာတယောက်တည်းကိုယ့်အတန်မှမထွက်လာဘူးသူ့အတန်မှထွက်လာမှာမဟုတ်ဘူးပေါ့နော်အဲဆိုနှစ်ခုစုံကတော့ညီတယ်နှစ်ခုစုံညီတယ်တချင်းကတော့အဆိုတော်ကကြတော့ကျွန်တော်ဝါသနာပါတယ်အရန်ငငယ်ကလေးကလည်းအာသန်တဲ့အရာဆိုတော့တချင်းဆိုရတာတော့ pressure ရှိပေမဲ့အေးတခုတော့ပိုတယ်ဗျတချင်းဆိုတာအရန်အဆိုတော့ဖြစ်နေတဲ့အချိန်ကျတော့ကွာတခုခုအမအရင်ဖြစ်သွားမှအရန်ကြောက်တယ်ပေါ့နော်ဒီအကကျတော့ကျွန်တော်လည်းအမအရင်ဖြစ်မှလည်းကြောက်တဲ့အပြင်မှာအဲကျွန်တော်ရဲ့ dancer ကျွန်တော် train ပေးတဲ့ partner လည်းဘေးနားနေရှိနေရဆိုတော့တယောက်တယောက်အပေါ်ရှိရဆိုတော့ခံစားချက်လေးတော့ရှိနေတော့တိတ်ကြီးကတော့အရန်မကြောက်ဘူးပေါ့နော်ဟုတ်ကျွန်တော်တို့ဒီအကပြိုင်ပွဲအတွက်အစွမ်းကုန်ကျွန်တော်ကြိုးစားထားပါတယ်ကြိုးလည်းကြိုးစားအောင်ပါပါဆက်ပြီးတော့မှကျွန်တော်ပရိသတ်တွေကျွန်တော်ချစ်တဲ့ Valentine's Day ရဲ့ရှေ့ကျွန်တော်ချစ်တဲ့ဒီလူညီကောင်မောင်တို့ရဲ့အားလုံးရဲ့ရှေ့ကနေမပြောက်ွက်တော့အောင်ကျွန်တော်အကောင်းဆုံးကြိုးစားပါမယ်လို့လည်းပြောချင်ပါတယ်ဒါပြောချင်ဆိုရင်ဒီပြိုင်ပွဲမှာလည်းကျွန်တော်ဆက်ပြီးတော့အားပေးပါကျွန်တော်အကောင်းဆုံးကြိုးစားဖို့ဆုံးဖြတ်ထားပါတယ်ဘုတ်တွေနေလည်းရှိမှာဆိုတော့ကျွန်တော်ဆက်ပြီးတော့မှအားပေးဖို့ဖိတ်ခေါ်ပါတယ်ဗျာ